就别在家了，就录一下，录呗，在家没做自由了。就是表情啊，就是变来，哎，就好，不提个表情啊，我呢，好录的，完了，黑面做录我呢，哎，不是个表情，我别怕，哎，录的也搞不呢，就那录。มูดันใหญ่ตีเบี้ยวเนาะเดี๋ยวเรื่องเหรอเช่นว่าฟังเข้ามาแต่เช่นเราจะเช่นถูกไหมเนาะเช่นนั่นมาเลยป่ะฟังเข้ามาเช่นว่าสีบางทงอพาร์ตเมนต์ถูกอ่ะเช่นว่าไอ้ที่เนาะชอบทำถูกอ่ะไม่ใช่ทำเนาะจนเหนียวเนาะไม่ใช่ทำอะไรเนี่ยคือสีบอลตรงภาพนั้นมานี่เลยแต่ตอนนั้นเราอ่านสีบอลตรงไหนอ่ะใช่ไหมโคลงิวงูอ่ะปีต่อจากนั้นชูเวสุดเลยชูเวสุดแล้วเป็นสัญญาอย่างแล้วไอ้ชักกองเนี่ยมันยาวเปลี่ยนเลยใช่ไหมโคลงิวตัวรูปยาวตัวรูปงูโคลงิวจากนั้นเราเห็นสันหน้าเปลี่ยนหมดตัดเชี่ยวหน้าอย่างจากนั้นบ้ามาสันหน้าเราไม่ชิวจากนั้นคนลงอันมาได้ไม่เปลี่ยนละโหดีอยู่มีอะไรเงาล้วนเนี่ยล้วนเนาะล้วนเนี่ยรูปเปลี่ยนถ้าเป็นจากนั้นบ้าวาระเพียงเลยรู้เปล่าเลยฉันรู้แต่ฉันเนี่ยมาบ้ามาวาระเพียงเราอามาเรียหาดคุ้มเชียนเปล่าฉันรู้แต่ฉันเนี่ยมามาเรียรู้เพียเพียเนี่ยมาเรียรู้ฉันรู้แต่ฉันเนี่ยเปล่ามันก็คือดีวิจารณ์มาเยี่ยมมั้งผมมาเบงก์มาเลยฉันรู้ดีวิจารณ์มาลาวรู้ส่งเพียทาร์เรียไอ้เจ้าเยี่ยบิดาเปล่าเชียนพี่ได้กี่สาวเนาะเชียนพี่ได้กี่สาวมาเลยฉันรู้ว่าไอ้เนี่ยฉันรู้โปรดิวเซอร์เนี่ยฉันรู้ว่าตัดไอ้มาจีฟ้ากันเลยตู้ยาตั้งเงินนี่ยังไงตัดต่อมพี่ตัวรู้จะนอนวันขอไหมสุดเลยกูจะไอ้มาชีลาสุดเลยจะนอนวันขอละตู้วันขอเพื่อเขาทานเนี่ยทานไอ้มาจะนอนจีฟ้ามาทานเนี่ยถ้าเป็นราดีที่มาทานเนี่ยตั้งเงินเนี่ยก็จะมาทานเนี่ยตู้ย้ายไปเราจะโซลิดิโอเนี่ยแหละมั้งนอกจากทานเนี่ยไอ้มาไอ้ลูโต้ยังล่ะจังเลยพี่รู้โอ้ชีฟ้ากูรู้มาตรงเดียวอะแต่ไปเลยแค่พวกงานเรือละไอ้คนเรือตัวเราสวยนี่ปุ่มมันสวยอะจังรู้ว่าโอ้ยังงงว่ามาไอ้สังหารละมาจังรู้ว่ามีดูไรเนี่ยชิชิเกนี่อะเนาะโอ้ไอ้วีดาลีเดียวกูรู้เนี่ยชิชิเกนี่อะชิชิเกนี่อะพี่จะจุดโอ้รู้เปล่าปุ่มมันเปล่าไอ้วีดาลีเนี่ยจังรู้นั่งชงเนี่ยตีละนั่งชงเนี่ยจะดีใจไหมรู้เปล่าชื่อเงินเนี่ยนะอ่ะไอ้ตัวยาวหลายยาวหลายพี่ว่าจีบกูคนวางสวยจนน้องวางเอาดูหลังเราเดี๋ยวจนน้องเลยไม่จ่ายไหมไอ้ตัวยาวหลายพี่ว่าถ้าพวกยาวเรือหลายไม่ใช่พี่ว่าพนันในยาวเรือหลายอะไรพี่ว่าอะไรพี่ว่าไอ้ชิมาจนน้องดูท่าทางนี่พี่ว่าพี่ว่าน่ารักเขาได้ยาวหลายจนน้องดูทางเนี่ยจนน้องมันนี่พี่ว่าหาจีฟ้ายาลำดีกว่าพี่จนน้องจีฟ้ายาลูจนน้องมาลูจนน้องย้ายยามไปสู้ย้ายตั้งลูร้องกงอันนี้อันเราที่จะโหทวารามดีจริงนะแต่ละจังหวัดเออถ้าอะไรเดี๋ยวจังหวัดพี่ว่าตัวเราลามีชีฟ้าลามดีอ่าที่ชาติที่เราไม่มีหรอกลามีชีฟ้าลาปอบพี่จะยังไปเดี๋ยวเนี่ยลามีมโหตัวเราไปเลยพี่นัดเขาใช่เหรอต้องก้มยังมั้งต้องก้มยังเดี๋ยวจังหวัดเราเลิกกิจกรรมอยู่เนี่ยที่ละต้องก้มยังมั้งอะไรมีโคลบโหวัวเราไม่ใจเดียวไม่ใจเดียวตัวเราอารมณ์มาอะไรเดี๋ยวจังหวัดเปลี่ยนเลยแล้วจะมาเรียนวัวเป็นวัวใช่ไหมลุงเนี่ยถ้าขอได้ดิเนี่ยเนี่ยเรียกที่ยากไอ้มาเอ๋กองที่น่ากลัวไว้ด้วยว่าเจอแล้วหูชื่อเท่าไรเปล่าหูเอ๋หูเอ๋เนี่ยตัวงานรู้มาแต่กูน่าเสียแพงกองเลยเท่าไรก็ตัดดิฉันเท่าไรก็ฟาดฉันเท่าไรก็เปล่าเดี๋ยวงบของลุงเนี่ยใช่ปะที่เหลือ
ทอดละไงถ้าฉินทอดละไงเออจนเราละถ้ามันรู้อ่ะมั้ยดูดูอายได้ใช่เออจนดีกว่าจนทอดไว้ตัวเราอะ5อย่างเนาะเลช่าอยู่อ่ะ3อย่างเนาะเลช่าอยู่อ่ะ3อย่างจนเราไอ้3อย่างเนี่ยจนเราฉะนะเดี๋ยวโหรอบเดียวกว่ากูฉะนะฉะทอดอ่ะอ่ะผิดแล้วบ่นับยาวๆတော့အဲ့မှာအညီနိုင်ရမှာเนาะညီနိုင်ရတဲ့အချိန်မှာကျွန်တော်မရှိခြင်းဘုံလည်းပြောဘာလို့ဆိုကျွန်တော်လူငယ်ချင်းချင်းဖြစ်တာဗျာကျွန်တော်တို့လည်းစိတ်ခေါ်သေးတယ်ပြီးတော့ကျွန်တော်တို့ကလည်းပြန်ပြီးတော့တောင်းပန်ရသေးဆိုဆောက်လို့မဟုတ်ဘူးဗျအဲ့တော့ကျွန်တော်မတောင်းပန်ကြဘူးဒါပေမဲ့တော်တော်ထိသွားတယ်ဘာဖြစ်လဲညာဖြစ်တယ်ပြောတော့ကျွန်တော်သွားပြီးတော့တို့တောင်းပန်တယ်ဟမ်တောင်းပန်ပြီးတော့ဘာဆက်လုပ်လဲဆိုတော့ကျွန်တော်ရော်ချေးပေးခဲ့အဲ့တော့ရော်ချင်းနဲ့ဘတ်6000ခွဲနော်ဘတ်6000ပဲကျွန်တော်ပေးခဲ့ဘတ်6000ပဲလည်းပေးခဲ့တယ်မြန်မာငွေနဲ့ဆို3500ပဲဆိုတာအဲ့ဒါပေးခဲ့တယ်ပေးခဲ့ပြီးသွားချင်မှာသူတို့ကျွန်တော်တို့လက်မှတ်ထိုးပေးလက်မှတ်ထိုးရဟာလည်းသူတို့တရားမုံဆိုတာလည်းအခုမှသိတာနော်အဲ့တော့ဟိုပြီးတော့ကျွန်တော်ဗာကလပ်မှာကောင်မလေးတယောက်ကိုခေါ်ပါနဲ့ဗီယာနဲ့လောင်းချရပါအဲ့ဒါလည်းဘာမှမဟုတ်ဘူးအဲ့လူတွေအဲ့လိုရှောက်ပြောနေတာအဲ့ရှောက်ပြောတဲ့ဟာတွေကိုလည်းဒီကလူတွေရုံယုံပြီးတော့အဲ့လူတွေကကျွန်တော်တို့အဲ့လိုအသေးစဲဆိုအမှန်တော့မဟုတ်ဘူးကျွန်တော်တို့ဘာအဲ့လိုမျိုးမဟုတ်ဘူးသိလားပြီးတော့ club တွေဘန်ကောက်မှာ club တွေသွားတယ်မူးယူတယ်အဲ့ဟာငိုရဲကျွန်တော်တို့အဲ့တိုင်းပဲသိလားငိုရဲကမူးရင်းအချိန်တည်းကကျွန်တော်တို့ကအဲ့လိုရုံမှာရှိတော့လည်းအဲ့လိုပဲ club တွေသွားမူးယူနေရပဲအခုထက်တည်းကအဲ့တိုင်းပဲအရင်တော့လည်းအဲ့တိုင်းပဲအဲ့တော့အဲ့လူကအဲ့လိုရှောက်ပြောနေတယ်ချောက်ပြုံးနေဟာကိုလူတွေယုံယုံပြီးတော့အာလာပြောဗျာဒီလားကျွန်တော်ပတ်စံနဲ့ကျွန်တော်သွားဗျာဘာဖြစ်လို့လဲအဲ့ဟိုကိုပတ်စံနဲ့ကိုကလပ်သွားဗျာဘာဘသူကလပ်မသွားဘူးဘသူဘာကြီးလာပြောနေအစင်းရောကျောင်းပိုင်းအောင်ကလုပ်တယ်သူများပြောဆိုဟိုနန်းတိုင်းစီတီဇန်ကအတကယ်လို့တော့ခြေနင်းပါမှာကျွန်တော်ထိုင်တယ်အတကယ်ပဲအဲ့ဒါလို့အဲ့ပါကျွန်တော်လုံးနေတော့အကောင်လို့လားမကျွန်တော်ပြအောင်ပေါ့မာကျွန်တော်အဲ့လိုထိုင်ခဲ့ရဗျာခဲ့ရရတယ်လို့ကျွန်တော်ထိုင်ခဲ့တယ်ကျွန်တော်လှုပ်တယ်လှုပ်တဲ့ချိန်မှာကျွန်တော်ကက်ကဟိုကကြမှာရ15ရက်နေ့ဟိုပါဆိုရင်15ရက်နေ့တက်တန်းကိုမကက်ဘူးကျွန်တော်က12ရက်နေ့အဲ့လောက်လောက်မှရညတော့ကျွန်တော်တက်တန်းတက်ထိုးလို့မရတော့တက်တန်းထပ်ထိုးဖို့ကျွန်တော်ပွဲစားဖို့ပြောတယ်အကိုရေကျွန်တော်တို့ဘာကျွန်တော်မှဝော့ပါမှမဖြစ်ရဗျာကက်ကရှိတယ်ဘောပါမပြီအဲ့တော့တရန်တူအကိုရေးလုတ်ပြီးပါအောင်လုတ်ပြီးသူကလို့ကျွန်တော်မှသူပြောရတဲ့ screen shot တွေအဆရှိအဲ့လူကအဲ့နောက်ထပ်ပွဲကကျွန်တော်အကိုဒီလူကအကိုနဲ့ဘာမကြည့်နေချင်လို့လည်းမသိဘူးဒီမှာအချိန်မျိုးဖန်ခံလို့ရတယ်အဲ့လိုပြောရင်အဲ့ဒါတကယ်ပဲကျွန်တော်ဘာမှလည်းလုံးကြံတာမဖြစ်ဘူးပြောဟိုလူပြောဆိုလို့တတရနိုင်ငံကိုမသွားခြင်းဘူးလို့ပြောလို့မဟုတ်ဘူးငါမဟုတ်မသွားရလို့ပါလို့အဲ့လိုမျိုးလည်းမဟုတ်ဘူးမသွားရမဟုတ်တတဲ့နိုင်ငံကျွန်တော်သွားလို့ရကျွန်တော်တို့နော်ဝေးလို့ပါလို့ artist residency ပေးမသွားတတဲ့နိုင်ငံမသွားရင်ကျွန်တော်ကိုယ့်နိုင်ငံမှာပြန်လာကြအဲ့ပြန်လာတာညကလည်းဒီကရသွားလို့လာပြီးတော့ဟိုမင်းဟိုမှာမူးပြီးတော့ကလည်းလျှောက်သွားနေတာလို့ပြောဒီမှာရန်ကုန်မှာလူတိုင်းအဲ့လိုပဲပျော်ရွှင်နေကြပဲလေကျွန်တော်တို့ဘာဖြစ်လို့ပြောလာပြောနေတာလဲ။ဟဲ့ကျွန်တော်လည်းဘသူ့မှာမစာနာလို့ဘာမှလည်းဘသူ့မှာလည်းကျွန်တော်ထိလိုက်စော်ကားရတယ်မဟုတ်ဘူး။မစာမနာနဲ့ဘသူ့မှာလည်းကျွန်တော်မပြောခဲ့ဘူး။အဲ့ဒါကိုထိုလူကကျွန်တော်ပြောနေတာလေကျွန်တော်မှန်နေမှားတယ်လို့ပြောကြတာမဟုတ်ဘူး။ထိုလူမျိုးပြောမှာကျွန်တော်မှန်လာပါတယ်လို့လည်းပြောနေမှာပေါ့ကျွန်တော်မှားလာပါတယ်လို့ပြောနေမှာကျွန်တော်အဖြစ်မှန်ပဲပြပြဒီလားဟိုမှာရေကူးကမကောင်းပါလေနဲ့မသိဘူးဗျာအဲ့ဒါတော့အခု online မှာပြနေတဲ့ဟာကြီးကလည်းမဟုတ်ဘူး
ကောင်းမလေးလို့ဘီယာနဲ့လောင်းချဆိုလဲမဟုတ်ဘူးအဲ့တော့ဟုတ်တယ်ဟုတ်တယ်ပြောမှာမူးတော့သွားဟုတ်တယ်ကလပ်သွားတယ်ဟုတ်တယ်ဂျေဆုကနေပါသွားဟုတ်တယ်သွားဒီမှာအဲ့ဒါတာယာရယ်လို့ပြောချင်လဲပြောမသိဘူးပြအဲ့လိုပြောချင်စိုက်တယ်လို့ပြောလို့ရတယ်ကျွန်တော်ပြန်လာဗျပြန်ပါဖြစ်လဲပြောဘာဘုသူ့အထီးရလို့ကျွန်တော်တို့ပြန်လာရဟာဟိုကျွန်တော်အဓိကပြောချင်တာအဲဟိုဟာမဟုတ်ဘူးအဲဟိုဟိုလူပြောနေတဲ့ဟာတွေကအဲ့ဒါမဟုတ်ဘူးဟိုဟိုလူမျိုးမဟုတ်ဘူးပြကျွန်တော်တို့အဲကောင်လေးတွေကိုကျွန်တော်တို့တနာလို့ဒီလားတနာလို့ကျွန်တော်ရောပေးတာအဲတကယ်စိတ်နဲ့တကယ်လဲအဲကောင်လေးတွေကိုကျွန်တော်ရံပြတဲ့ကောင်လေးတွေကိုတကယ်တောင်းပန်ခဲ့ဒီလေးအကိုတောင်းပန်ပါတယ်တကယ်ပြောခဲ့ကျွန်တော်တို့ဘုလုံးအဲကောင်လေးကိုဘာပဲဖြစ်ဖြစ်တန်းလို့ကိုဘကလည်းလုံးနေတော့တောင်းပန်ရတာဒါမှဟိုလိုမျိုးကျွန်တော်တို့ကသူများကိုမိုက်ကြီးခွဲပြီးတော့ခေါင်းရိုက်ခွဲခဲ့တဲ့လူတွေမဟုတ်ဘူးငါပြောရတယ်ဘုရားတနာခံတာလည်းမဟုတ်ဘူးခွင့်လို့ဘုလိုပဲပြောနေမှာမဟုတ်လူတွေသိအောင်ပြောပြရကျွန်တော်တခင်းမကြီးရရပုံမှန်တွေပဲရဲစားကိုလမ်းစားတာ၆နာရီအတကယ်လည်းအမှန်ဘာမလဲအမှန်ကျွန်တော်မင်းတို့ဓာရီကိုယုံကြည်ပါလို့ကျွန်တော်ဘာမှပြောခဲ့ရတယ်မဟုတ်တခင်းတွေကဘန်ဆယ်လိုနဲ့စားဆုံးမတဲ့ဥပ္ပါဟဲ့နောက်တော့တကယ်မတည့်ဘူးလေတကယ်မတည့်လို့တကယ်မတည့်ဘူးလေဘာဖြစ်လို့ကျဘလူးမှာစောက်ဦးမကြီးစောက်ပေါ်မကြီးပြောနေမှာမဟုတ်လားမတည့်မတည့်ဘူးပါဘာဖြစ်လဲအဲအခုတော့ကျွန်တော်တို့ချင်းချောင်းတယ်နော်ဟိုမှာမက်ဆန်ဂျာမှာလူရဲ့အပြင်ထွက်ရဲ့ဖြစ်ကြည့်လို့မင်းအသေးပဲလို့လူရဲ့အသေးပြောနေတာကျွန်တော်တို့ကပါလေတည်စီနိုင်လောက်တဲ့ပြင်မှုတစ်ခုကိုကျွန်တော်ကျူးလွန်လာလို့ခင်ဗျားတို့တတ်ပါလားလူတယောက်ကပါအဲ့တည်တယ်ဘယ်သူချားလဲကျွန်တော်ပြောအရင်ရက်ဆက်တယ်ဗျာလူတယောက်မင်းနဲ့မင်းဟွာရှိပါတယ်မင်းတတ်ပါတော့အဲ့လောက်ထိကျွန်တော်ကိုကျွန်တော်အဲ့လိုပြစ်ကျူးလွန်တယ်လည်းမထင်ဘူးရသေးလားအဲ့လောက်ထိပြောပြရအောင်ပြောရလောက်အောင်ဟုတ်နော်အားပဲဆောရယ် Facebook မှာတွေ့တဲ့တတိယနေကျွန်တော်နဲ့ပတ်သက်တဲ့ဟာတွေလည်းမယုံပါနဲ့မယုံပါနဲ့ဆိုတော့ယုံချင်ယုံမယုံရနေပေါ့နော်ဒါပေမဲ့တချို့ဟာတွေကတော့ကျွန်တော်မှားတာပေါ့နော်မှားတဲ့ဟာတွေကျတော့ကျွန်တော်ပြန်ပြောပြအောင်ဒါပဲပြပါရှိသေးတယ်လူတိချပြောရတာကကျွန်တော်တောင်းလိုက်တော့မငယ်အရင်ပြတဲ့ကိစ္စကတောင်းလိုက်တော့မငယ်ရောပြီးတော့ black pink ကိုကြည့်တာလဲကျွန်တော်ပတ်စံနေကြည့်တော့ကြည့်ရမဟုတ်ဘူးအဲကျွန်တော်တို့အကူတယောက်ရှိတယ်သူကသူ့လက်မှတ်ပုံနဲ့ကျွန်တော်တို့ပေးလို့အဲကျွန်တော်သွားကြည့်တယ်ဘာဖြစ်လဲဘလက်ဘုံကြည့်တော့လဲဘာဖြစ်လို့လဲအဲ့ဘာဆိုင်ကြီးလို့ဘလက်ဘုံကြည့်တဲ့ဟာဘယ်သူလူတွေကိုထိခိုက်လို့လဲမနိုင်ပြောရင်ကျွန်တော်တို့ပြန်လာကြတယ်ဗျကိုနိုင်ငံမှာကိုနေကြတယ်အဲ့နေပတ်သက်ပြီးတော့လဲမကျေနပ်ဘူးဆိုတော့လဲကျွန်တော်လည်းမတက်နိုင်ကိုအိမ်ကိုပြန်လာတာအဲ့ဒါကိုမကျေနပ်ဘူးလူတွေကမကျေနပ်ဘူးဆိုတော့ကျွန်တော်လည်းမတက်နိုင်ပါဘူးလုံးချင်တာလေးလုတ်ခဲ့ရတယ်။ဘယ်လိုမလုတ်ချင်တော့ဆိုလားကိုရဲ့သဘောတိုင်းပဲ။ဘသူမှဟောပြတာမဟုတ်တာ။
ြဲစောက်ပြည့်လာမှာစမိုင်းပြောဇက်နာပြလဲမဟုတ်အဲ့ဒါတကယ်အမှန်တိုင်းပဲဒင်တန်းကနေရဆိုလဲမှန်တိုင်းပဲသူသင်းနေမှာဆိုတာဒင်တန်းမှာနေဒင်တန်းမှာနေပြီးတော့ on new မှာနေတယ်ကျွန်တော်တို့အဲ့ဒါတွေကိုကျွန်တော်တို့ဒုက္ခရောက်လာပါကြည်ရဲ့ဆိုကျွန်တော်ပြောတာမဟုတ်ကျွန်တော်တို့စိတ်ခံစားကြတဲ့အတိုင်းကျွန်တော်ပြောတာဘာမှလို့တခြင်းလဲမှလို့ငါတို့အရန်ဒုက္ခရောက်နေအရန်ဒုက္ခရောက်ကျွန်တော်ဒုက္ခရောက်တဲ့ဟာအရန်ဘယ်လိုမျိုးဟိုငိုပြနေရမဟုတ်ဗျာကျွန်တော်ခံစားရတဲ့အတိုင်းကြီးဒါကျွန်တော်ကြုံခဲ့တဲ့အတိုင်းတွေ့ကြုံခဲ့တဲ့ဟာတွေကိုကျွန်တော်တခြင်းပြပြန်ရေးဒါပဲအဲ့ဒါပါဘာမဆိုင်တာပြောလဲပြောချိုးကောင်းနေကြလဲဟိုအရင်ကအခြေနဲ့ချက်တွေနဲ့လောက်တော့နော်ဝိုင်းပြီးတော့လှော်တော့အဲခန်းကြီးလေးဟုတ်တယ်ခန်းကြီးကျွန်တော်ကအဲဟာလေးက32 square feet ပဲရှိတယ်ကျွန်တော်ခန်းလေးကဟုတ်အဲဟာလေးကသူပြောနေတာလဲကျွန်တော်ကိုယ့်ကိုဟိုမှန်ကပါကြီးရဲ့ကိုကိုဟိုသူတော်ကောင်းပါလို့ကျွန်တော်ပြောနေရမဟုတ်အဲထင်လွဲနေတဲ့ဟာလေးတွေပဲမဟုတ်မမှန်လို့ပြောနေတဲ့ဟာကိုကျွန်တော်ပြောကျွန်တော်ပြောပြအဲ့လိုမဟုတ်ဘူးလူတွေထင်နေသလိုကိုကသူများကိုအနိုင်ကျင့်ပြီးတော့ချလိုက်တာမဟုတ်ဘူးအဲ့ဟာပဲပြောချင်တယ်အဲ့တော့လေကျွန်တော်တာဝန်ယူတယ်တောင်းမှန်ကြချင်ကျွန်တော်တောင်းမှန်နေကျွန်တော်တို့ရန်စဗျာရန်စရင်တော့ဘာလို့မခံမှာမဟုတ်အဲ့တော့လေကျွန်တော်တို့ခက်တဲ့နေဟာအခုလုံးကျွန်တော်တာဝန်ယူပေးရဲ့အဲ့ပြီးပါဘာဖြစ်လဲလူရဲယူတာပြန်တယ်တပိပိနဲ့သူမြေကြီးချူစရာလဲဘာမှဘာအကြောင်းမှလည်းမရှိဘူးတပိဗျာဟိုကတော့လူတွေရဲ့အဲ့လိုမျိုးအတရားဓမ္မအဲ့လိုအရန်ထိုးနင်းချီတဲ့တန်အောင်တော့ကျွန်တော်ခံရတာပေါ့နော်ကျွန်တော်တို့ကအစားတွေကအဲ့ဒါကြီးမလုပ်ခဲ့ဘူးဆိုရင်ဒီချိန်မှာကျွန်တော်တို့သူများအခုတခြားလူတွေလိုပဲကျွန်တော်နေနေရမှာပြောဆက်လေးတက်ခုံချခြင်းနဲ့ဘာညာအဲ့ဒါကြီးကလည်းကျွန်တော်ရဲ့နဘူတွေကအဲ့ဒါကြောင့်မဟုတ်ဘူးဟိုလိုမျိုးဆုပ်ပြတ်တတ်နေတာကျွန်တော်မန်တယ်နဘူတွေကကျွန်တော်ရန်ကုန်မှာတည်းကကျွန်တော်မန်တယ်ဆုပ်ပြတ်တတ်နေကျွန်တော်ကောင်းဆယ်လင်းနေပါယူအဲ့လိုဖြစ်နေဗျာဒီလားသမီးကိုဘုတ်ကိုနေနေရပဲပြောမနေချင်တော့ဘူးဗျာဟိုလိုဟိုလူဘာမှမတယ်လို့ဟိုပွဲစားရီအောက်ကြခံပြီးတော့ဟုတ်ခဲ့ပါကိုဟိုဘာမှကိုလည်းပတ်စံပေးပြီးသားပတ်စံပေးပြီးသားဖြစ်တဲ့အဲစာရွက်တီစာရွက်စာတန်းတွေအဲဟာတွေရဖို့ပတ်စံပေးပြီးသားအဲပေးရပေးကိုပေးလိုက်တဲ့ပတ်စံနဲ့ပြန်ရမယ်စာရွက်စာတန်းမရအောင်မရတဲ့အတွက်ကိုကျွန်တော်ကမရအောင်လားဆိုပြီးတော့ဒေါသထုတ်လို့မရတဲ့ပြုံးအဲစာရွက်လေးပေးပါကိုအဲ့လိုအောက်ကြခံနေရတယ်ပြင်းမှန်းလာပြီအောက်ကြလည်းမခံကျင်တော့
哎，过年过变了，别发脾气哈。过年过变了，哎哈，妈，留了少不了表呢。你买的六万零两万了？啊，这嘛就那白羊哥来说，厉害，啥波白羊哥，都变了呀。对吗？啊，就那人哈，都变了的，你哪里变了？对吗？啊，就那烧烤的那个地方。老板，干，二，哎妈的嘞，半个月了，都来就那哎呀妈，地，就那棉麻的呀，对了，谁用的鞋？谁用麻路？阿哥路，千年不离嘛，太空那么修，就那阿哥，千年不离嘛，谁用阿对那嘛么？谁用阿边啊？咖喱吧，一点点。哎妈，前天晚上就是喉咙干涩，比较就是太阳。前天晚上那龙骨头的太阳烧你啊，你不对嘛？比完，把门底的水倒完，都带的水倒完，倒几段？哎，四十步左右，哎，硬大力的嘛，就那正正多比较，哎，半个楼啊的，哎，他妈爆胎啊的，喏，那楼啊。哎，谁用的嘛？就那个电工帮忙说了，谁用的就那个电工。阿拉当年的吧，也有嘞。谁用的嘛，也有啊嘛。路街嘛，巴士街不嘛。都来，阿拉就那路条发表路嘞。别在那来啊！别在那么说，一站的那，一站的去啊。哎呦！A 站呢 ，A 站呢，我们地边呢，那路也是路啊，小表的路就是开。这那表是哪啊？哦，底下表是哪？后路有这那路啊？哦，哦，都苗哦，路南街没有。哦，完了，车牌呢？路的路标用了呢，高线开的这路有好多的表情。演员啥了路？我看那个，就那路啊，路着，大概。哎呀嘞，三阿嘞连哎演，边搞个三阿嘞，就是阿妈是 CCTV 多张几类啊，特别开怎么样？演 PR 演美女啊，对啦，下楼路嘞真不看那个，路嘞来表了一下，演是啥演表了嘛就，我们三部表没进那部。塞不，他们，路没没的没跑起嘛，没有打表没，把俺老弟要拦了那里，他路路见表的呀，路路见俺老弟要拦，慢慢样的。第二后 ，camera 过啥款起嘛，他表，过有一过几表，过没过六分了，没六分了，没六几分，没六。俺老弟呀，不都还六六那样的。哎，就是那样呗。对嘞，谁说嘞？谁说的？啊喂，这打。